မင်္ဂလာပါရှင်ဇန်နဝါရီလ20ရက်ပုဒ်ပူနေ့အတွက်ရွှေရံငွေရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစားတင်ပြပေးမှာကတော့စင်ကာပူမှာအလုပ်လုပ်ကိုင်နေတဲ့အမျိုးသမီးမြန်မာနိုင်ငံပြန်ရောက်စဉ်အသက်ခံရမှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်သတင်းပြဆောင်ကိုတင်ဆက်ပေးလိုက်ပါရှင် စင်ကာပူနိုင်ငံမှာအင်ကူဖြစ်လုံလုံကိုင်နေတဲ့မြို့သမီးတူဦးမြန်မာနိုင်ငံသို့ပြန်လာပြီးရေးစားဖြစ်သူနဲ့လိုင်သာယာတက်ခိုကမ်းမှာချင်းဆူတွေ့ဆုံစဉ်တပ်ဖြတ်ခံရကပါလာတဲ့ရွှေနဲ့ငွေဖုံများလူရခံရမှုဖြစ်ပွားကြောင်းသိရပါတယ်ဖြစ်စဉ်မှာစင်ကာပူနိုင်ငံမှာအလုပ်လုပ်နေတဲ့မန်နင်းဝေခိုင်ခမလပြေဟာမြန်မာနိုင်ငံမှာရှိမိဘများနဲ့ဆွေမျိုးများကိုအတိမပေးဘဲဇန်နဝါရီလ9
စန်နဝါရီလ6ရက်နေ့မှာတော့အဆိုပါအမျိုးသားဖြစ်သူတဦးရဲ့ပြန်ထွက်သွားပြီးမတ်နှင်းဝင်လိုက်မှာတိုက်ခိုက်ခံအတွင်းတားတရံများဖြင့်သေဆုံးနေသူကိုတွေ့ရှိရခြင်းဖြစ်ကြောင်းသိရပါတယ်။အေအကူလုတ်ကင်ပြီးဆိုပါအမျိုးသားနှင့်လက်ထက်ရန်စုဆောင်ထားသည့်စံကဘူးဒေါ်လာများရွှေများနဲ့ဖုံးများအလုံးလူရဲခံရကပျောက်ဆုံးနေကြောင်းလည်းသိရပါတယ်။ထပ်မံတင်ပြပေးမှာကတော့တောင်ရံနေတဲ့အဖို့အတူထံမှာငွေများဆ
ဒီနေ့ကတော့ရှင်ပြမြို့သားတော်ရောက်ရိုင်းနေပြီးတောင်ရရရှိထားတဲ့ငွေတွေကိုလူရဲယူဆောင်သွားတဲ့ဖြစ်စဉ်တစ်ခုဇန်နဝါရီ၈ရက်မနက်ပိုင်းကဖြစ်ပွားခဲ့တဲ့တောင်တရားပါတယ်။ရိုက်ခံရတဲ့အဖို့ဟာအသက်80ဝန်းကျင်ရှိပြီးတောင်ရရရှိထားတဲ့ငွေ9000ကျပ်ပါသွားတဲ့အပြင်ရှိုင်းနမ်မူကြောင့်ဥကောက်ထိကြိုက်တဲ့ရရှိသွားတဲ့အတွက်လမ်းတူလမ်းသာအချို့ကစေကန်းတို့ပို့ဆောင်ပေးခဲ့
င်2023ခုနှစ်ပဲရစ်မြို့မှာကျင်းပမယ့်ပြင်သစ်အိုလံပစ်ခြေစစ်ပွဲများအတွက်မြန်မာလယ်ရွေးစင်အမျိုးသမီးဘောလုံးအသင်းကဝင်ရောက်ရှင်ပြိုင်သွားရန်ရှိကြောင်းမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ထံမှသိရပါဗျ။ဒါ့အပြင်အာဆီယံအမျိုးသမီးချန်ပီယံရှစ်ပြိုင်ပွဲနဲ့ကမ္ဘောဒီးယားနိုင်ငံမှာကျင်းပမယ့်အရှေ့တောင်အာရှအကစားပြိုင်ပွဲစီးကိန်းတို့မှာလည်းဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ကြောင်းသိရပါဗျခင်ဗျာ။နောက်ထပ်တင်ပြပေးမှာကတော့အောင်လာအန်ဆန်ဘရာဇီးဖိုက်တာနဲ့ထိုးသက်ရန်ဘန်ကောက်မြို့သို့ရောက်ရှိတဲ့သတင်းဖြစ်ပါတယ်။သတင်းများကိုကြည့်ရှုကြအောင်ပါ။ဘရာဇီးဖိုက်တာနဲ့ထိုးသက်ရန်အောင်လာအန်ဆန်ဟာထိုင်းနိုင်ငံဘန်ကောက်မြို့သို့ဇန်နဝါရီ10ရက်တွင်ရောက်ရှိပြီးဖြစ်ကြောင်းသိရပါတယ်။အောင်လာအန်ဆန်ဟာဘရာဇီးဖိုက်တာအသက်40အရွယ်ရှိကယ်ဗာတိုကေဗိုနဲ့ခဝိတ်တန်နဲ့ရှင်ပြိုင်ထိုးသက်မယ်လို့ဝမ်းချန်ပီယံရှစ်ထံမှသိရပါတယ်။ဘန်ကောက်ကိုအသင်းနဲ့အတူရောက်ပါပြီ။ကျွန်တော်ရဲ့အသင်းမိသားစုနဲ့ကျွန်တော်တို့လူမျိုးကိုကိုးစားပြုခွင့်ရတဲ့အတွက်ဖခင်တခင်ကိုကျေးဇူးတင်ပါတယ်လို့အောင်လာအန်ဆန်ကသူ့ရဲ့လူမှုကွန်ရက်ဆာမင်နာတွင်ရေးသားထားကြောင်းသိရပါတယ်။အောင်လာအန်ဆန်နဲ့ဘရာဇီးဖိုက်တာတို့ဟာဇန်နဝါရီလ14ရက်မြန်မာစံတော်ချိန်နနက်9နာရီတွင်စတင်ရှင်ပြိုင်ထိုးသက်မှာဖြစ်ကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ပြပေးမှာကတော့မြန်မာ Travel Fair 2023ကျင်းပမယ့်သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါရှင်။မြန်မာ Travel Fair ကို2023ခုနှစ်ဇန်နဝါရီလ28 28 29ရက်များမှာမနက်9နာရီမှညနေ6နာရီအထိ3ရက်တိုင်တိုင်းရန်ကုန်မြို့တိမ်မူလမ်းမပေါ်မှာရှိတဲ့ဝင်းကြီးများရုံးမှာကျင်းပမှာဖြစ်ကြောင်းသိရပါတယ်။အများပြည်သူများအတွက်ဝင်းကြီးကိုအခမဲ့သတ်မှတ်ထားပြီးခီးသွားချစ်သူတွေအကြိုက်တွေ့စေမဲ့ပြည်ရင်းပြည်ပခီးစဉ်များလေရင်လက်မှတ်များကိုအထူးစည်းနှုံးတွေနဲ့ယုံကြည်စိတ်ချတဲ့ travel agent တွေမှာဝယ်ယူရရှိနိုင်မှာဖြစ်ပါကြောင်းသိရပါဗျ။ပြပွဲကိုလာရောက်ကြည့်ရှုသူများကိုပြည်တွင်းပြည်ပလေရင်လက်မှတ်များခရီးစဉ်များ lucky draw များကံစမ်းမဲ့ဖောက်ပေးသွားမဲ့အစီအစဉ်လဲပါဝင်မှာဖြစ်ကြောင်းသိရပါဗျ။တာဝန်ယူမှုအပြည့်ရှိသော license ရခီးသွွားကုမ္ပဏီများဖြင့်ခီးသွွားကြပါစို့လို့စောင့်မုန်းတဲ့အညီကျင်းပမဲ့မြန်မာ travel fair 2023တွင်ခီးသွွားလုပ်ငန်းများစားတောက်ဆိုင်များအမတ်တရပစ္စည်းလက်မှုပစ္စည်းရောင်းဆိုင်များလည်းပါဝင်မှာဖြစ်တဲ့အတွက်ဆိုင်ငံများပါဝင်ပြသလိုပါကမြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်း UMTA ဖုန်းနံပါတ် 399-513-659-399-239-648 တို့ကိုဆက်သွယ်နိုင်ကြောင်းလည်းသိရပါတယ်ခင်ဗျာရွှေရန်ကုန်ရဲ့လှလှရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးနှစ်သစ်မှာကျန်းမာရှင်လန်းကြပါစေရှင်။